ချစ်လားစွာသောညီအစ်ကိုမောင်နှမပေါင်းတို့ဒီကနေ့တာမကာလ၅ချိန်မြောက်တနုံးနေ့နေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာလကုအခန်းကြီး1အခန်းငယ်29မှ39အထိဖြစ်ပါတယ်ယနေ့ဖတ်ရတဲ့ပထမကျမ်းစာယောဘဝတ္ထုမှာနတ်ဆိုးကဖြစ်စည်းလို့ဆင်းရဲဒုက္ခတွေခံနေရတဲ့ယောဘကသူ့ခံစားချက်တွေကိုဖျားထန်ဆူတောင်းရင်းနဲ့ဘယ်လိုညီးတွားသလဲဆိုတော့လူတွေကမြေကြီးပေါ်မှာပင်မစွာအလုလုကိုင်းနေရတယ်။သူ့အသက်တာကလည်းလူငါးတယောက်ရဲ့နေရက်တွေလိုပဲနေရတယ်။ကြုံခန်းနေရတဲ့သူဟာမိုးချုပ်အလုသိန်းချိန်ကိုမျောနေရတယ်လို့ပဲ။လူငါးကလုံအားကရမယ့်အချိန်ကိုပဲမျောပြီးလုံနေရတယ်။ဒီလိုပဲနေမှလည်းအလုတွေလုံရလို့နေဝင်မိုးချုပ်အလုသိန်းချိန်ကိုမျောနေရတယ်။ညကြတော့လေအိတ်မပြောဘဲချိန်မိုးလင်းပြီးအလုတ်ဆက်ရမှာပါလိမ့်ဆိုပြီးလောကအသက်တာကိုစိတ်ပြက်မိတယ်လောကကြီးမှာအသက်ရှင်ရတာတကယ်ပဲအဲ့ဒီလိုစိတ်ပြက်စရာကြီးပဲလားအသက်ရှင်ရတာဘာအထိပ္ပယ်မှမရှိတော့ဘူးလားစားဝတ်နေရည်ပြည်လဲဖို့ပိုက်ဆံရှာယုံပဲလားမနဲ့မိုးလင်းလာရင်ပိုက်ဆံရှာထွက်မယ်ရတဲ့ပိုက်ဆံနဲ့စားမယ်ပြီးရင်အိတ်မယ်အိယာကနိုးရင်ပိုက်ဆံရှာထွက်မယ်ရတဲ့ပိုက်ဆံနဲ့စားမယ်ပြီးရင်အိတ်မယ်ဒါနဲ့ပဲဘဝကပြည့်စုံပြီလားလူဘဝရဲ့ပြည့်စုံခြင်းကဒါပဲလားလူဘဝမှာအသက်ရှင်နေထိုင်ရတဲ့အတိတ်တွေကဘာလဲဆိုတာကိုဖခင်ကဖော်ပြနေပါတယ်ဒါကိုသိမှသင်ဟာလောကမှာအတိတ်ပဲရှိရှိရည်ရွယ်ချက်ရှိရှိအကျိုးရှိရှိနေနိုင်မှာပါအဲ့ဒီလိုလောကမှာအတိတ်ပဲရှိရှိရည်ရွယ်ချက်ရှိရှိအကျိုးရှိရှိပျော်ပျော်ရွှင်ရွှင်နေထိုင်နိုင်ခြင်းရင်သခင်ယေရှုနဲ့ရှင်ပေါ်လူတို့ရဲ့ဘဝကိုအတူယူပါဘာဖြစ်လို့လဲဆိုတော့သူတို့ကသူတို့ရဲ့ဘဝတွေကိုဖခင်လိုတော်ရှိတဲ့အတိုင်းဖခင်ကခေါ်တော်မူထားတဲ့အတိုင်းပူဇော်အနာပြီးနေထိုင်တယ်ပြောပြောရွှွှွှင်နဲ့မငြီးမညူနေထိုင်တယ်။ကိုနေထိုင်ရတဲ့ဘဝအသက်တာကဖခင်ကတင့်ကိုခေါ်တော်မူထားတဲ့အတိုင်းလူတွေကိုချစ်ချင်းမေတ္တာထားပြီးနေထိုင်တယ်။ထာဝရကောင်းကင်ဘုံကိုမျှော်လင့်ပြီးနေထိုင်တယ်။ဒါဆိုရင်တင့်ဘဝကအတိတ်ပဲရှိရှိရည်ရွယ်ချက်ရှိရှိအကျိုးရှိရှိပြောပြောရွှွှွှင်နေထိုင်နိုင်ပါလိမ့်မယ်။ဥပမာတင့်သားသမီးတွေကိုချစ်လို့တင်ကလှုပ်လှုပ်နေရင်ပင်ပန်းတယ်လို့မခံစားရတော့တယ်လို့ပါပဲ။ဒါကြောင့်ဘဝမှာအသက်ရှင်ရတာချစ်ချင်းမတာထားပြီးရှင်မဖခင်ကိုယုံကြည်ပြီးရှင်မအတိတ်ပဲရှိမှာပါ။ရှင်ပေါ်လူရဲ့ဘဝကိုကြည့်ပါလား။ဖခင်ကသူ့ကိုဖော်ပြထားတဲ့ဖခင်တရားအကြောင်းတွေကိုသူကသူတစ်ပါးတွေကိုမဟောပြောဘူးဆိုရင်သူ့မှာအမင်္ဂလာကိုဖြစ်မှာသူခံစားသိရှိရတဲ့ဖခင်အကြောင်းတွေကိုဟောပြောပေးဖို့သူ့မှာဖခင်ပေးတာဝန်ရှိတယ်လို့ဒုတိယကျမ်းစာထဲမှာသူရေးထားခဲ့ပါတယ်။ဒါကြောင့်သူ့ဘဝမှာတွေးဝေစရာစိတ်ပျက်စရာမရှိဝမ်းသာအားရနဲ့ဘဝကိုလျှောက်လှနိုင်တယ်။သူ့မှာဒီဘဝအသက်ရှင်ရတာအတိတ်ပဲရှိတယ်။ရည်မှန်းချက်ရှိတယ်။ဒါကြောင့်သူတက်တက်ကြွားကြွားနဲ့စိတ်အားထက်သန်စွာအသက်ရှင်လှုပ်ရှားနိုင်တာပေါ့။သခင်ယေရှုဘုရားကိုလည်းကြည်ပါ။သခင်ယေရှုထံမှာလူနာတွေအများကြီးကလာရောက်ပြီးကုသမှုခံယူကြတယ်။တလောက်အလုံးရှုံနေတာတောင်းနောက်တနေ့မနေ့မိုးမလင်းမီအချိန်မှာတပါးဒီလူသူကင်းဝေးရာအရက်တို့ကြွားသွားပြီးဆူတောင်းတယ်တဲ့။တပည့်တော်ဤတွေကသခင်ယေရှုကိုလိုက်ရှာလို့တွေ့ကြတဲ့အခါလူတွေကကိုတော့ကိုလိုက်ရှာနေကြပါတယ်လို့ရှောက်ထားကြတဲ့အခါသခင်ယေရှုကအနီးပတ်ဝန်းကျင်မြို့ရွာများသို့တွားကြစို့ထိုနေရာတွင်လည်းတည်င်းကောင်းကိုငါဟောကြားရမယ်အဲ့ဒီအကြောင်းကြောင့်ငါလာတာဖြစ်တယ်လို့မိန့်တော်မူပါတယ်ဒီရွာဒီနေရာမှာတက်တောင့်တက်တာအလုပ်ဖြစ်နေရတာနဲ့ဘာကြောင့်တခြားနေရာကိုလှည့်လည်ခြင်းရတာလဲသခင်ယေရှုကိုဖျားပေးတာဝန်ကနေရာတိုင်းမှာသတင်းကောင်းဟောပြောဖို့ဖြစ်တယ်။ဒါကိုပဲရည်ရွယ်ချက်ထားတယ်။ဒါကြောင့်သူ့ဘဝမှာလည်းအသက်ရှင်ရတာအထိတ်ပဲရှိတယ်။ရည်မှန်းချက်ရှိတယ်။
အတိတ်ပဲရှိတဲ့ဘဝရည်မှန်းချက်ရှိတဲ့ဘဝဖြစ်လို့ဘာဒုက္ခပဲကြုံကြုံမမှုဘူးစွန့်စားနိုင်တယ်နိုင်ငံခြားကလာရောက်သာသနာပြုတဲ့သာသနာပြုဖုံးတော်ကြီးတွေလို့ပေါ့သူတို့မှာဗမာစကားလည်းမတတ်ဘူးအစားအသောက်ကလည်းမတူဘူးသူတို့ယဉ်ကျေးမှုနဲ့လည်းမကိုက်ညီဘူးကျွန်တော်တို့လူစင်ရဲတဲ့နိုင်ငံမှာလားနေနိုင်တယ်ဆိုတာကသူတို့မှာရည်ရွယ်ချက်ရှိတယ်ဖះကိုချစ်တဲ့စိတ်နဲ့စက်ကပြီးသာသနာပြုနေလို့ဘာမှခက်တယ်ရဲ့လို့မအောင်မေးတော့ဘူးသူတို့ရဲ့အိမ်ယာသူတို့ရဲ့နိုင်ငံသူတို့ရဲ့ဆွေမျိုးသားချင်းခင်မင်ရသူတွေကိုခွဲခွာပြီးသာသနာပြုနိုင်ကြတာပါကောင်းမွန်တဲ့အသက်ရှင်နေထိုင်နိုင်ဖို့ဆိုရင်သင်နေထိုင်အသက်ရှင်ရတဲ့ဘဝဟာအတိတ်ပဲရှိရမယ်တာမန်ရိုးရိုးလေးပဲအလုံးလုံးပဲစားမယ်အိပ်မယ်ဆိုတဲ့ရှင်သန်ရတဲ့အတိတ်ပဲထက်ပိုပြီးအဆင်မြင့်တဲ့အတိတ်ပဲရှိရပါမယ်ဒါကြောင့်တပည့်တော်ကြီးတွေကအရာရာကိုစွန့်လွတ်ခဲ့ပြီးဖျားခေါ်တော်မူတဲ့အတိတ်ပဲရှိတဲ့ဘဝကိုရှောက်လှမ်းနိုင်ကြတာပါဖျားကခေါ်တော်မူတဲ့အတိုင်းနေထိုင်တဲ့လူကတာမန်ကိုစီးဝါးရေးကိုကိုလှုပ်နေတဲ့အလုံနဲ့ကြွားချပါတယ်ကို့အတွက်ဘာမှအကျိုးအမြတ်မရည်စူးပါဘူးပေးဆက်တဲ့ဘဝနဲ့နေထိုင်တယ်တာဝင်အရလုံနေတဲ့ဘဝတွေနဲ့လည်းမတူပါဘူးဥပမာပရာဟိတလုံနေတဲ့လူတွေလိုပေါ့အများကောင်းကျိုးကိုလှုပ်ဆောင်နေတဲ့သူတွေဆိုတာဖခင်ကသူတို့စိတ်နှလုံးသားတွေကနေသူတို့ကိုခေါ်တော်မူထားတာပါဒါကြောင့်ကိုကျိုးကိုစွန့်ပြီးအများကောင်းကျိုးကိုလှုပ်ဆောင်နိုင်တာပါဒီလိုလှုပ်ဆောင်နိုင်တာကလည်းသူတို့ကိုယ်တိုင်ကဖခင်ချစ်တာကိုခံစားရလို့ပါသူတို့ကလည်းသူတပားကိုချစ်ချင်ကြတာပါဖះစီကကျေးဇူးတော်ခံစားရလို့ဖះကိုသူတပားကိုကျေးဇူးတင်တတ်တဲ့သူတွေဖြစ်လို့သူတပားကိုကျေးဇူးပြုခြင်းစိတ်ပေါ်လာလို့ကိုကျိုးစွန့်လှုပ်ဆောင်နိုင်တာပါယနေ့ဖတ်ရတဲ့ရှင်မာကုကျမ်းစာမှာစီမုံရဲ့ရောက်ခမလို့ပေါ့ဖះကသူ့ကိုချေးပြီးတကိုးတော်နဲ့ကုသပေးလိုက်လို့ကျေးဇူးပြုတာခံစားရလို့သူကိုယ်တိုင်ကလည်းတခေစုနဲ့တပည့်တော်ကြီးများအဖွဲ့ကိုချက်ချင်းပဲအဲ့ဝဲပြုနိုင်တာပါတချို့လူတွေကဘာဖြစ်လို့သူတပားကိုချစ်ပြီးအဲ့ဝဲမပြုနိုင်ကြတာလဲဆိုတော့သူတို့ကိုယ်တိုင်ကကျေးဇူးတည်တတ်တဲ့စိတ်မရှိကြလို့ပါပဲကိုယ်မှလည်းကိုယ်ဒုက္ခနဲ့ကိုယ်ရှိနေရတာနဲ့ကိုဒုက္ခကိုမေ့ထားပြီးတော့ဒုက္ခရောက်သူတွေကိုကူညီနိုင်တဲ့ခွန်အားကဘယ်လိုရလာတာလဲကို့အတွင်းမှာရှိတဲ့ဒုက္ခပြဿနာတွေကိုကြော်ပြီးအပြင်ကိုမြင်တတ်တဲ့အသိစိတ်ကြောင့်ပါပဲဒါဟာကျွန်တော်တို့ဘဝရှင်သန်ရာမှာစိန်ခေါ်ချက်တွေပါပဲဒီလိုစိန်ခေါ်ချက်တွေကိုရင်ဆိုင်ကြော်လွှားရင်းနဲ့ကိုဘွားဟာပိုပြီးအတိတ်ပဲရှိလာစေပါတယ်။ယနေ့ဖတ်ရတဲ့ကျမ်းစာတွေအတိုင်းယေရှုဖျားရှင်နဲ့ရှင်ပေါ်လူတို့ရဲ့ဘဝအသက်ရှင်ပုံတွေကိုအတူယူပြီးကျွန်တော်တို့ဘဝတွေကိုအတိတ်ပဲရှိတဲ့ဘဝရည်မှန်းချက်ရှိတဲ့ဘဝဝမ်းသာအားရတက်တက်ကြွကြွနဲ့အသက်ရှင်ခြင်းတဲ့ဘဝတွေဖြစ်အောင်ကြိုးစားကြပါစို့။နာစင်သူအားလုံးပေါ်ဖျားသခင်ကောင်းခြင်းမင်္ဂလာများခံစားကြရပါစေ။